အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့လာလီဂါထိပ်သီးကလပ်ဘာစီလိုနာအသင်းရဲ့ဥက္ကဋ္ဌဖြစ်သူဘာထိုမဲယူကတော့လာမယ့်ရာသီမှာကလပ်အသင်းတွေနဲ့ကစားသမား9ဦးလောက်ထိအသစ်ရရှိဖို့ရှိနေတယ်လို့ဆိုပါတယ်ဘာစီလိုနာဥက္ကဋ္ဌရဲ့အဆိုအရသူတို့ကကွင်းလင်ကစားသမားပီယာနစ်ကိုခေါ်ယူထားပြီးဖြစ်ကြောင်းနဲ့လူငယ်ကစားသမားတွေနဲ့အရန်အသင်းကကစားသမား9ဦးလောက်ကပထမအသင်းကိုရောက်ရှိလာဖို့ရှိနေတယ်လို့ထုတ်ဖော်ပြောကြားခဲ့တာပါဒါအပြင်ဘာစီလိုနာအသင်းကတော့ဗန်နိုင်းဆိုင်ရာအခက်အခဲတွေကြောင့်ရီယာဒီမှာအလွတ်ပြောင်းရွှေ့ခြင်းနဲ့ကစားမအလဲထက်တွေကိုသာအဓိကလှုပ်ဆောင်ဖို့စီစဉ်နေကြောင်းနဲ့ကလပ်သင်းရဲ့အဓိကလှုပ်ဆောင်ရမယ့်အချက်ကတိုက်စစ်မှုမက်ဆီနဲ့ကိုသမားမာအန်ဒရီထက်စတေဂန်တို့နှူးကိုစာချုပ်သစ်ချုပ်ဆိုသွားဖို့သာပြင်ဆင်နေတယ်လို့ဆိုတာပါတခါဘိုင်ယန်လီဗာပူးအသင်းကလည်းချက်စီကိုပြောင်းရွှေ့ဖို့ကြိုးပမ်းနေတဲ့ကွင်းလင်ကစားမခိုင်ဟာဗတ်ကိုချက်ချင်းလက်လွတ်အောင်မှာမဟုတ်ဘူးလို့ဆိုလိုက်ပါတယ်22နှစ်အရွယ်ရှိတဲ့ဂျာမန်ကွင်းလင်ကစားမကတော့နောက်လန်ဒန်ကလပ်ကိုပြောင်းရွှေ့ဖို့ပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုရထားသလိုနှစ်ဖက်အသင်းဘက်ကလည်းပြောင်းရွှေ့ခြင်းကိုသဘောတူထားတာပါဒါပေမဲ့ခိုင်ဟာဗတ်ကသူ့ကိုချက်စီကိုစောလင်စွာပြောင်းရွှေ့ခွင့်ပေးဖို့တောင်းဆိုထားပေမဲ့လီဗာပူးကပယ်ချခဲ့ပြီးယူရိုပါလိပြိုင်ပွဲပြီးမှသာသူ့ကိုထွက်ခွာခွင့်ပြုမယ်လို့ပြန်လည်တုံ့ပြန်ခဲ့တာပါချက်စီရဲ့တောင်မန်ကစားမဝီလီယံကတော့ FA Cup ပြိုင်ပွဲပြီးမှအသင်းကထွက်ခွာတော့မယ်လို့အတည်ပြုထားပြီးဖြစ်တယ်လို့ British Media တွေမှာဖော်ပြနေပါတယ်အသက်32နှစ်အရွယ်ရှိတဲ့ဝီလီယံကတော့ချက်စီမှာဆက်နေဖို့ကြိုးပမ်းနေပေမဲ့အနောက်လန်ဒန်ကလပ်ကအသက်30ကျော်ရှိတဲ့ကစားမတွေရဲ့ policy အရဝီလီယံကို3နှစ်စာချုပ်ကမ်းလှမ်းဖို့မရှိတာကြောင့်ဝီလီယံအနေနဲ့ချက်စီကနေထွက်ခွာဖို့ရှိနေတာပါသူကိုတော့အာဆနယ်အသင်းကခေါ်ယူဖို့ကြိုးပမ်းနေသလိုသူ့ရဲ့ agent ဖြစ်သူကီရာဂျော်ရီချီယန်ကလည်းမြောက်လန်ဒန်ကလပ်နဲ့ဆက်ဆံရေးကောင်းတွေရှိနေလို့ချက်စီကနေအာဆနယ်ကိုပြောင်းရွှေ့လာပွဲရှိနေတာပါမိုင်မြူနစ်သင်းရဲ့ဝါရင်နောက်ခံလူဂျရုံးပိုတန်ကတော့နွေရာသီမှာကလပ်သင်းကနေထွက်ခွာမယ်ဆိုတဲ့သတင်းတွေကိုညှင်းဆန်ပယ်ချခဲ့ခြင်းမရှိကြောင်းသိရပါတယ်32နှစ်အရွယ်ရှိတဲ့ဂျာမန်နောက်ခံလူဟောင်းကမန်ချက်စတာစီးတီးသင်းမှာတရားသီကြာကစားခဲ့မှုသူဖြစ်ပြီးပရီးမီးယားလိကနေထွက်ခွာပြီးမှဘွန်ဒက်စ်လီဂါကိုပြန်လည်ပြောင်းရွှေ့သွားခဲ့တာပါဘိုင်ယန်ဘက်ကဒန်ယာကပြန်လည်ကောင်းလာတော့မဲ့နောက်ခံလူစူးလေးကြောင့်ဘိုတန်ကိုထွက်ခွာခွင့်ပေးနိုင်ပွဲရှိနေသလိုကစားမကိုယ်တိုင်ကလည်းပရီးမီးယားလိကိုပြန်လည်ပြောင်းရွှေ့ဖို့ညှင်းဆိုထားခြင်းမရှိသေးလို့သူ့ကိုကလပ်လာတဲ့ကလပ်သင်းတွေကိုလက်ခံသွားပွဲရှိနေတာပါရီယယ်မက်ဒရစ်အသင်းကလည်းသူတို့ရဲ့ဂျပန်လူငယ်ကစားမခူဘိုကိုငှားချဖို့ဆုံးဖြတ်ထားတာကြောင့်ဘယ်အသင်းကိုငှားချမလဲဆိုတာကိုစဉ်းစားနေစေလို့ဆိုပါတယ်လက်ရှိမှာတော့ရီယယ်ရဲ့ခူဘိုကိုအိုဆာဆူနာအသင်းကခေါ်ယူဖို့ကြိုးပမ်းနေသလိုရီယယ်ဘက်တစ်နဲ့ရီယယ်ဆိုစီဒက်အသင်းတွေကလည်းစောင့်ကြည့်နေကြတာပါခူဘိုကတော့အိုဆာဆူနာအသင်းတောင်ရှိသူတွေနဲ့ဆွေးနွေးမှုကသဘောတူညီမှုရလို့အဲ့ဒီအသင်းကိုပဲပြောင်းရွှေ့ကစားပွဲရှိတယ်လို့မာကာသတင်းစာမှာဖော်ပြထားတာလည်းဖြစ်ပါတယ်ဘာစီလိုနာအသင်းကတော့ပြီးခဲ့တဲ့ February လအတွင်းက Suarez နေရာမှာအစားထိုးဖို့ခေါ်ခဲ့တဲ့တိုက်စစ်မှု Martin Broadway ကိုပြန်လည်ရောင်းချတော့မှာဖြစ်ပါတယ်။အသင်းဘက်ကတင့်တော်တဲ့ပြောင်းရွှေ့ခြင်းကိုရပါကဂိမ်းမှန်တိုက်စစ်မှုကိုရောင်းထုတ်ဖို့ပြင်ဆင်နေပြီးပေါင်30လောက်ထိလိုရှိနေတာပါ။ Martin Broadway ကိုယ်တိုင်ကတော့ဘာစီလိုနာအသင်းမှာဆက်ရှိခြင်းနေပေမဲ့သူ့ကိုခေါ်ခြင်းနေတဲ့လာလီဂါကလပ်တွေများစွာရှိနေပေမဲ့သူကတော့ပုံမှန်တနေရာရရှိဖို့အသင်းမှာပဲဆက်နေပြီးကြိုးပမ်းသွားပွဲရှိတယ်လို့ဆိုပါတယ်။ CDA ကလပ်လာဇီယိုအသင်းရဲ့အားကစားဒရိုက်တာကတော့သူတို့ရဲ့တိုက်စစ်မှု Immobile ကိုလုံးဝရောင်းချသွားမှာမဟုတ်ဘူးလို့ဆိုလိုက်ပါတယ်။သက်30ရွယ်ရှိတဲ့အီတလီတိုက်စစ်မှုကိုတော့ Juventus နဲ့ Everton အသင်းတွေကခေါ်ယူဖို့ကြိုးပမ်းနေချိန်နီးပြအင်ဇာဂီကတော့ Immobile ကိုရောင်းချသွားမှာမဟုတ်ပဲသူနဲ့အတူအသင်းသစ်ကိုတိစောက်သွားမယ်လို့ဆိုတာပါ။လာဇီယိုရဲ့တိုက်စစ်မှု Immobile က CDA မှာ35ဂိုးထိသွင်းထားသူဖြစ်ပြီးလာဇီယိုအသင်းကိုတော့73နှစ်ကြာချန်ပီယံလိဝင်ခွင့်ရအောင်ပထမဆုံးကြိမ်စွမ်းဆောင်ပေးထားတာလည်းဖြစ်ပါတယ်။မန်ချက်စတာစီးတီးရဲ့ဂိုးသမားဟောင်းဂျိုဟက်ကတော့ပရီးမီးယားလိကနေစွန့်ခွာပြီးနောက်စကော့တလန်ကလပ်ဆယ်လ်တစ်ကိုပြောင်းရွှေ့တော့မှာဖြစ်ပါတယ်33နှစ်အရွယ်ရှိတဲ့ဂျိုဟက်ကတော့ဘန်လီကနေထွက်ခွာခွင့်ရပြီးနောက်အသင်းလက်မှတ်ဖြစ်နေတဲ့အချိန်ဆယ်လ်တစ်ရဲ့နီးပြနေလန်နွန်ကဆက်သွယ်မှုပြုလုပ်ခဲ့ပြီးနောက်ဆုံးအဆင့်မှာဆယ်လ်တစ်ကိုရွေးချယ်ခဲ့တာပါဂျိုဟက်ကတော့မကြာမီချိန်တွင်စကော့တလန်ချန်ပီယံအသင်းကိုပြောင်းရွှေ့သွားမှာဖြစ်ပြီးဆယ်လ်တစ်ကလည်းအဲ့ဒီပြောင်းရွှေ့ကိုကြီးညာတော့မှာလည်းဖြစ်ပါတယ်အာဆနယ်အသင်းကတော့ဂျာမန်ကလပ်မွန်ချန်ဂလာဘတ်ရဲ့နောက်ခံလူဂင်ဒါကိုခေါ်ယူဖို့စိတ်ဝင်စားနေပါတယ်ဘွန်ဒက်စ်လီဂါမှာခြေစွမ်းပြနေတဲ့နောက်ခံလူဂင်ဒါကိုအာဆနယ်အသင်းဘက်ကခေါ်ယူဖို့ကြိုးပမ်းနေတာဖြစ်ပြီးပရီးမီးယားလိကလပ်ချယ်ဆီနဲ့စပါးအသင်းတွေကလည်းစိတ်ဝင်စားနေတာပါအာဆနယ်အသင်းကတော့ဂျာမန်လက်ရွေးစင်နောက်ခံလူကိုတော့ပေါင်25သန်းနဲ့ခေါ်ယူသွားပွဲရှိနေတာပါအာဆနယ်ဟာရီယယ်မက်ဒရစ်ကခေါ်ယူထားတဲ့ဒန်နီစဘိုင်ယော့စ်ကိုတော့နောက်ထပ်100သီးအငှားနဲ့ခေါ်ယူနိုင်ဖို့သဘောတူညီမှုရသွားခဲ့ပြီဖြစ်ပါတယ်ရီယယ်ကတော့လာမယ့်ရာသီမှာစဘိုင်ယော့စ်ကိုအာဆနယ်ကိုအငှားထက်ချမှာဖြစ်ပေမဲ့ရာသီကုန်မှာပေါင်
တန်း30နဲ့ရောင်းချရမယ့်သဘောတူစာချုပ်ကိုထည့်သွင်းခဲ့တာပါအာဆနယ်အသင်းကတော့22နှစ်အရွယ်ရှိတဲ့စပိန်ကွင်းလင်ကစားမကိုနောက်ထပ်100ဒီအငှားခေါ်ယူနိုင်မှာဖြစ်ပြီးသူ့ကိုအငှားခေါ်ယူကပေါင်3.5သန်းနဲ့သူ့ရဲ့လောက်ခလာစာအပြည့်ဖြစ်တဲ့ပေါင်9000ခွဲကိုပေးချေဖို့အတွက်သဘောတူညီလိုက်တာလည်းဖြစ်ပါတယ်လီဗာပူးအသင်းကတော့ဘုံမောက်အသင်းရဲ့နောက်ခံလူခဲလီကိုခေါ်ယူဖို့စိတ်ဝင်စားနေကြောင်းသိရပါတယ်လီဗာပူးသတင်းစာတွေရဲ့ဖော်ပြချက်အရ22နှစ်ရွယ်ရှိတဲ့ဘုံမောက်နောက်ခံလူကိုလီဗာပူးဘက်ကအသင်းကထွက်ခွာသွားပြီးဖြစ်တဲ့ဒေဂျန်လော်ဘရန်ရဲ့နေရာမှာအစားထိုးချင်နေတာပါဘုံမောက်ကိုယ်တိုင်ကလည်းပရီးမီယာလိဂ်ကတန်းဆင်းသွားခဲ့ရပြီးနောက်ကစားမောက်တွေဇက်တိုက်ဆုံးရှုံးရတော့မှာဖြစ်ပြီးခဲလီကလည်းအပါဝင်ဖြစ်သလိုယာဂန်ကလော့ကတော့အဲ့ကစားမကိုအရခေါ်ယူပေးဖို့ကလပ်အသင်းကိုတောင်းဆိုထားတာလည်းဖြစ်ပါတယ်မန်ချက်စတာယူနိုက်တက်အတွင်းကတော့လာမယ့်တစ်ပတ်အတွင်းမှာလူငယ်ကစားမတွေကိုအငှားချဖို့ဆုံးဖြတ်နေတယ်လို့ဆိုပါတယ်ယူနိုက်တက်ကအငှားချဖို့စဉ်းစားနေတဲ့ကစားမတွေတဲ့ကယ်ဒမီကနာမည်ကြီးနေတဲ့ဂျိမ်းဂါနာချောင်းနဲ့လက်ဗင်တို့လိုကစားမတွေပါဝင်ပြီးအခြားကစားမတွေကိုလည်းသင်းကထွက်ခွာခွင့်ပြုဖို့ဆိုရှာစီစဉ်နေတာလည်းဖြစ်ပါတယ်ယူနိုက်တက်ဟာရှက်ဖီးယူနိုက်တက်ကိုအငှားချထားတဲ့လူငယ်ကိုသမားဒိန်းဟန်ဒါဆန်ကို9နှစ်စာချုပ်နဲ့ကလပ်သင်းမှာပဲဆက်ထားမယ်လို့ဆိုခဲ့တာပါယူနိုက်တက်ရဲ့အသင်းတာဝန်ရှိသူတွေနဲ့ဒိန်းဟန်ဒါဆန်ရဲ့အေဂျင့်ဖြစ်သူတို့တွေ့ဆုံဆွေးနွေးမှုတွေပြုလုပ်ထားပြီးနောက်ကလပ်သင်းဘက်ကစာချုပ်သစ်ချုပ်ဆိုမှုကိုသူ့အနေနဲ့စဉ်းစားနေဆဲဖြစ်တယ်လို့ဆိုတာပါပုံမှန်ကစားခွင့်ရနိုင်မဲ့ကလပ်သင်းတစ်သင်းကိုပြောင်းရွှေ့ခြင်းနေတယ်လို့သူကဆိုထားပေမဲ့မန်ချက်စတာယူနိုက်တက်ကတော့သူ့ကိုစာချုပ်သစ်ချုပ်ဆိုဖို့ယုံကြည်မှုအပြည့်ရှိနေတာလည်းဖြစ်ပါတယ်ထော့တနမ်ဟော့စပါသင်းရဲ့နီးပြဂျိုဆေမိုညိုကတော့ယူနိုက်တက်ရဲ့ကွင်းလေကစားမဘရူနိုဖာနန်ဒက်စ်ကအရန်ကိုတိုးတက်လာတဲ့ကစားမတစ်ယောက်ဖြစ်တယ်လို့ချီးကျူးလိုက်ပါတယ်သူဟာကမ္ဘာပေါ်မှာအကောင်းဆုံးပယ်နတီကန်သွင်းသူတွေကတယောက်လို့ဆိုခဲ့ပြီးတကယ်လဲသက်သေပြခဲ့ဘူးတာပါဘာကြောင့်လဲဆိုတော့ဘရူနိုဟာပယ်နတီအလုံး20လောက်ထိကိုကန်သွင်းထားပြီးဖြစ်တယ်လို့ဂျိုဆေမိုညိုကယူနိုက်တက်ရဲ့ကွင်းလေကစားမကိုခနဲ့ပြီးပြောကြားခဲ့တာလည်းဖြစ်ပါတယ်ဘရူနိုဖာနန်ဒက်စ်ကတော့မန်ချက်စတာယူနိုက်တက်မှာ8ဂိုးထိသွင်းထားပြီး2019-2018နောက်ပိုင်းသူရရှိခဲ့တဲ့ပယ်နတီသွင်းဂိုး20လုံးကိုဝင်အောင်ကန်သွင်းထားသူလည်းဖြစ်ပါတယ်မန်စီးတီးရဲ့အားကစားဒရိုက်တာဖြစ်သူကတော့လာမယ့်နွေရာသီမှာကလပ်သင်းတွေနဲ့အရင်လိုကစားမောင်းတွေခေါ်ယူပြုလုပ်ဖို့ခက်ခဲသွားပြီလို့ဆိုပါတယ်ဒါပေမဲ့ကလပ်သင်းတွေနဲ့ဆယ်ဘက်တာပြောင်းရွှေ့ကာလအတွင်းကလပ်သင်းဘက်ကလိုအပ်နေတဲ့ဘူနောက်ခံလူပါဝင်ခြားကစားမောင်းတွေအားလုံးကိုခေါ်ယူသွားမယ်လို့ဆိုတာပါစီးတီးဘက်ကဘူနောက်ခံလူတူးကိုမခေါ်ခင်မှာသူတို့ရဲ့နောက်ခံလူဂျွန်စတုန်းနဲ့အော်တာမန်တီတို့ကိုအရင်ဆုံးရောင်းချသွားဖို့ပြင်ဆင်နေပြီးမှအဲရစ်ဂါစီယာအမ်ရီယယ်လာပို့နဲ့အတူတွဲကစားနိုင်မဲ့နောက်ထပ်ကစားမသစ်ကိုအစားထိုးမယ်လို့ဆိုတာပါပရီးမီယာလိဂ်ကလပ်နျူကာဆယ်ကိုဝယ်ယူဖို့ကြိုးပမ်းနေတဲ့ဆော်ဒီအသင်းပိုင်ရှင်တွေကတော့ပေါင်တန်း300နဲ့ဝယ်ယူမှုကိုအဆုံးသတ်လိုက်ပြီလို့ဆိုပါတယ်လက်ရှိမှာတော့ဗြိတိန်အစိုးရနဲ့ပရီးမီယာလိဂ်ကသူတို့ဘော်ကိုအချိန်တော်မြင့်ကြာစစ်ဆေးမှုတွေပြုလုပ်ခဲ့ပေမဲ့နောက်ဆုံးမှာအဆင်မပြေဖြစ်ခဲ့ပြီးနောက်ဆော်ဒီအိရှိမင်းသားဘန်ဆမ်မန်နဲ့အမန်ဒါတို့ရဲ့အဖွဲ့ကနျူကာဆယ်ရဲ့ပေါင်တန်း300ဝယ်ယူမှုကိုအဆုံးသတ်ခဲ့ပြီးဖြစ်ကြောင်းကြေညာခဲ့တာပါမိုက်အက်ရှလီရဲ့ပိုင်ဆိုင်မှုတွေကိုနောက်ထပ်အမေရိကန်တယောက်ကဝယ်ယူဖို့ကိုသာမျှော်လင့်လျက်ရှိနေပြီဖြစ်ကြောင်းနျူကာဆယ်ပြည်သက်တွေကပြောကြားခဲ့တာလည်းဖြစ်ပါတယ်ဒါအပြင်မန်ချက်စတာစီးတီးသင်းကလည်းဘုံမောင်ရဲ့နောက်ခံလူနေသန်အခေကိုပေါင်40တန်းနဲ့ခေါ်ယူလိုက်ပြီဖြစ်ပါတယ်ဒီနေ့ရာသီမှာတန်းဆင်းသွားပြီဖြစ်တဲ့ဘုံမောင်သင်းကလည်းသူတို့ရဲ့နောက်ခံလူကိုစီးတီးဘက်ကကမ်းလှမ်းလာတဲ့ပေါင်40တန်းကိုလက်ခံကြောင်းကြေညာခဲ့တာကြောင့်မန်ချက်စတာစီးတီးကအရခေါ်ယူနိုင်ခဲ့တာပါစီးတီးဟာအစောပိုင်းတုန်းကလည်းဗလန်စီယာရဲ့တောင်ပန်ကစားမဖာရန်ထော်ရက်စ်ကိုလည်းပေါင်23တန်းနဲ့ခေါ်ယူဖို့သဘောတူညီမှုရထားတာကြောင့်နွေရာသီပြောင်းရွှေ့ဈေးကွက်ကာလမှာတွင်ကစားမ2ယောက်ကိုရရှိထားပြီးဖြစ်ပါတယ်အင်္ဂလန်ချန်ပီယံရှစ်ပြိုင်ပွဲရဲ့ Play-off Semi-Final ဒုတိယအကျော်ပွဲစဉ်တွေမှာတော့ဖူဟန်သင်းကအင်ကွင်းမှာကားတစ်စီးတီးကို2ဂိုးတဂိုးနဲ့ရှုံးနိမ့်ခဲ့ပေမဲ့နှစ်ကျော်ပေါင်း3ဂိုး2ဂိုးနဲ့နိုင်လို့ဗိုလ်လုပွဲအဆင့်ကိုတက်ရောက်ခဲ့ပြီဖြစ်ပါတယ်ဖူဟန်ဟာလန်ဒန်ကပြိုင်ဘက်ကလပ်ဖြစ်တဲ့ Brentford အသင်းနဲ့ Play-off ဗိုလ်လုပွဲကိုဝင်ဘလေကွင်းထဲမှာတကြော်တည်းကန်ရမှာဖြစ်ပြီးအနိုင်ရတဲ့အသင်းကတော့2020-21ရာသီရဲ့အင်္ဂလန်ပရီးမီယာလိဂ်ကိုတန်းတက်ခွင့်ရမှာလည်းဖြစ်ပါတယ်တခါတိုင်းပေါင်းစုံပြိုင်ပွဲရဲ့နာမည်ကျော်ပြိုင်ပွဲဖြစ်တဲ့ UFC က Lightweight တန်းချန်ပီယံလူပွဲကိုတော့အော်တိုဘာလအတွင်းမှာကျင်းပဖို့စီစဉ်လိုက်ပြီဖြစ်ပါတယ် UFC ရဲ့ရှုံးပွဲမရှိသေးတဲ့ Lightweight ချန်ပီယံခဘီကဂျားပြက်ချန်ပီယံ Gaston Gagey နဲ့ထိုးသက်ရမှာပါအဲ့ဒီပွဲကိုတော့ UFC ရဲ့ဥက္ကဋ္ဌ Dana White ကိုယ်တိုင်ကတီးပြူကြေညာထားပြီးနောက်အော်တိုဘာ24ရက်နေ့မှာထိုးသက်ကြမှာလည်းဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုနေတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို follow လုပ်ထားကြပါလို့တောင်းဆိုနေဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါရစေအားလုံးကိုကျေးဇူးတင်ပါဗျ